လန်ကနေပြီးအင်ရှင်ဖြစ်လက်ကံကျင်းပ권ရခဲ့တဲ့ယူရို96ကျားတွေကိုမှတ်မိသေးပါရဲ့လားလို့ကျွန်တော်မေးချင်မိပါဗျ။အကယ်ဒမီဥညွန်ဝင်းကြီးရဲ့အတန်းကိုတချို့လဲကြားအောင်နေစေဖြစ်မှာပါ။ Philips Company က main sponsor အဖြစ်ရပ်တည်ပြီးမြမရုပ်မြင်သံကြားကနေတဆင့်ယူရို96ပွဲတွေကိုထုတ်လွှင့်ပြသခဲ့ရမှာတေယုတ်ဆောင်ဥညွန်ဝင်းကအစီအစဉ်ဆွေးနွေးတုံးတဲ့သူဖြစ်ပောင်းဝင်ခဲ့တာဟာတကယ့်ကိုအမှတ်ရစရာပါပဲ။ အွန်ယွန်위에ပီသားတဲ့အင်္ဂလိပ်စကားပြောဟာတကယ့်ကိုအားကြောက်လောက်စရာလေးကောင်းခဲ့ပါရယ်ဒီနေ့တင်ဆက်မဲ့တမိုင်းနေ့က0ယူရိုတဲကတမိုင်းအစီအစဉ်မှာယူရို96ပြိုင်ပွဲရဲ့ပွဲစဉ်တစ်ပွဲကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ် မယုံမင်တန်တားဟာယူရို96ပြိုင်ပွဲရဲ့အစောပိုင်းအဆင့်ပွဲစဉ်တွေကို highlight သဘောမျိုးပဲပြသခဲ့တာပါတိတိကျကျပြောရမယ်ဆိုရင်အုပ်စုအဆင့်ကနေ quarter final အဆင့်အထိကို highlights အဖြစ်ပဲပြသခဲ့တာဖြစ်ပါတယ် semi final ပွဲစဉ်တွေနဲ့ဘိုလူပွဲကိုပဲ live ကြီးကွင်းရခဲ့တာဖြစ်ပါတယ်ဒီနေ့ရွေးချယ်ထားတဲ့ပွဲစဉ်ကပြင်သစ်နဲ့ချက်တိုရဲ့ယူရို96 semi final ပွဲစဉ်ပဲဖြစ်ပါတယ် မြန်မာနိုင်ငံကဘောလုံးပြိုင်ပွဲတွေကဇီဒန်ဆိုတဲ့ဘောလုံးမော်ဆီယာကိုအဲ့ဒီအချိန်ကတည်းကစတင်မြင်တွေ့တွင်ရရှိခဲ့ပါတယ်။ဒါပေမဲ့သတိပြုမိခြင်းတော့မရှိခဲ့ပါဘူး။မြန်မာနိုင်ငံမှာဇီဒန်မှာဇီဒန်ရယ်လို့ဖြစ်လာခဲ့တာဟာ1998ကမ္ဘာဖလားဖိုင်နယ်ညပြီးမှာပဲဖြစ်ပါတယ်။ဘရာဇီးဘက်ကခေါင်းတိုက်တွင်းယူလိုက်တဲ့ဂိုးတွေကဇီဒန်အတွက်ဘဝတစ်ဆေချိုးအပြောင်းလဲကိုဖြစ်ပေါ်စေခဲ့တယ်လို့ပြောနိုင်ပါတယ်။ ပြင်းတက်ဟာ1994ကမ္ဘာဖလားပြိုင်ပွဲအတွေ့ရှင်းစစ်ပွဲပအဝင်ကစားခဲ့ရမှာရှင်းစစ်ပွဲမအောင်မြင်ခဲ့လို့ယူရို96ပြိုင်ပွဲမှာကြီးမားချက်ကြီးကြီးမားမားထားစီပြီးအသင်းကိုပြင်ဆင်စုဖွဲ့လာခဲ့ပါဗါ1998ကမ္ဘာဖလားပြိုင်ပွဲနဲ့ယူရို2000ပြိုင်ပွဲတွင်မှာချန်ပီယံဖြစ်ဖို့အတွက်လိုအပ်တဲ့အခြေခံအုတ်မြစ်ကိုယူရို96ပြိုင်ပွဲကနေပြီးပြင်းတက်ကရရှိသွားခဲ့တာပါတူရန်လီဇာရာဇူဘလန့် ဇီဒန်ဂျိုကာဖ်စောင်းရဲကစားသမားတွေဟာယူရို96မှာကရဲကတောက်မဲ့မိ गे တရေရေဖြစ်နေခဲ့ပါပြီ။ရှက်ဘက်မှာလည်းပက်ထရစ်ဘာကာနက်ဘက်ပိုဘော့စကီစမစ်ဆာနဲ့ကတ်လလူကစားသမားတွေပေါဝင်ခဲ့တာကြောင့်ကစားသမားအစုအဖွဲ့ကတိတ်တော့မစိုးခဲ့ပါဘူး။ဒါပေမဲ့ပြင်သစ်နဲ့ရှင်လိုက်ရင်တော့ရှက်ကအစစ်နဲ့အနေထားမှာပဲရှိခဲ့သလိုအားလုံးသောပြိုင်ပွဲတွေကလည်းပြင်သစ်ပဲဘိုလူပွဲတက်လိုက်မယ်လို့တွတ်ဆထားခဲ့ကြတာပါ။ ဒီပွဲကိုအင်္ဂလန်နိုင်ငံရဲ့နာမည်ကျေ ई, ာ်ဘောလုံးကွင်းတွေထဲမှာတကွင်းအပောင်ဝင်ဖြစ်တဲ့ Manchester United အသင်းပိုင်း Old Trafford ဘောလုံးကွင်းမှာဂျင်းပါခဲ့တာဖြစ်ပါတယ်။ Şaha Germany, Italy တို့လိုထိပ်တီးအသင်းတွေနဲ့တိုးအုပ်စုထဲကြောက်ခဲ့ပြီးကံအယံအယံကောင်းခဲ့လို့အုပ်စုစဉ်ကိုကျော်ဖြတ်နိုင်ခဲ့တာပါ။ Semi-final အဆင့်ကိုရောက်တဲ့အထိ Şaha ရဲ့ကစားပုံဟာလိမ့်ဖယ်လိမ့်ဖယ်ပဲဖြစ်နေခဲ့တာဖြစ်ပါတယ်။ ควอเตอร์ไฟนอลအဆင့်မှာပေါ်တူဂီနဲ့ဆုံလိုက်ခရဲကရှက်တော့တော်ပြီလို့တွက်စာခဲ့ကြပါဘယ်မဲ့ပူဘော့စကီရဲ့တလုံးနေတော့ဂိုးနဲ့နိုင်ပြီသူတို့ဟာ semi final C ကိုရောက်လာခဲ့ကြတာဖြစ်ပါတယ်။ပြင်သစ်ကတော့အဲရီခ်ရဲ့ဒိတ်ဒိတ်เจရီပါဝင်တဲ့เนเธอร์แลนด์ကိုควอเตอร์ไฟนอลအဆင့်မှာ penalty အဆုံးအဖြတ်ရောက်တဲ့အထိခက်ခက်ခဲခဲကစားပြီးမှာပဲจောပြတ်နိုင်ခဲ့တာဖြစ်ပါတယ်။ပြင်သစ်เนี่ยရှက်တော့ရဲ့ semi final ပွဲဟာတကယ့်ကိုတစ်ဖက်သက်ဆန်းဆန်းပွဲမျိုးပဲဖြစ်ခဲ့တာပါ။ပွဲဆာခရဲက ပင်သိရဲ့ထိုးပေါက်တိုက်စစ်ဆင်မှုအားလုံးကိုချက်ကခန်းစစ်တဲ့ခုခံရင်းနဲ့ပဲအချိန်ကုန်ခဲ့ရပါဗျ။ဒီပွဲမှာစီကျရမယ့်သူကချက်ကိုတမကူပါပါပဲ။ကူပါဟာပင်သိအသင်းအနိုင်ကိုရာတော့နိုင်တော့တဲ့အပိုင်ခွင်းရေးပေါင်းများစွာကိုလက်စွန်းပြကာကွယ်ပြီးအသင်းကိုကယ်တင်ပေးခဲ့ပါဗျ။ဒါမှမဟုတ်ပွဲကစားချိန်မိနစ်90ပြည့်တဲ့အထိဘုန်းမရှိသေးဖြစ်နေလို့အချိန်မိုးဆက်လက်ကစားစီတော့လေပင်သိကပဲပွဲကိုဥဆောင်နေခဲ့ပါဗျ။ဒါပေမဲ့ ကိုကန်ကတော့ခင်မဲခေဆဲပါပဲ။ဒါကြောင့်လေမိနစ်130ပြည့်တဲ့အချိန်တစ်ဖက်နဲ့တစ်ဖက်ဂိုးမသွင်းနိုင်လို့ပင်နယ်တီအဆုံးအဖြတ်ခံယူရတဲ့အခြေအနေကိုဆက်ရောက်သွားခဲ့ပါတော့တယ်။ပထမဆုံး၅လုံးစီကန်တွင်းချိန်မှာပင်တီယော်ချက်ပါဂိုးဝင်အောင်ကန်သွင်းနိုင်ခဲ့ကြပါတယ်။ပင်တီဘက်ကဇီဒန်၊ဂျော့ကာဖ်၊လီဇာရိုဇူ၊ဂွီရင်နဲ့ဘလန့်တို့အစင်လိုက်ကန်သွင်းခဲ့ကြပြီးချက်ဘက်ကကူဘစ်၊네베၊ပက်ထရစ်ဘာကာ၊ပူဘော့စကီနဲ့ရာတာတို့ ကန်သွင်းခဲ့ကြပါရယ်၆လုံးမြောက်ပင်နယ်တီကိုပြင်သစ်ဘက်ကပီဒရိုစကန်သွင်းချိန်မှာဂိုးမဝင်တော့ဘဲချက်ဘက်ကကတ်လတ်ကန်သွင်းရမှာဂိုးဝင်သွားခဲ့လို့အဆုံးသတ်မှာချက်ကပင်နယ်တီအဆုံးအဖြတ်၆ဂိုး၅ဂိုးနဲ့ပြင်သစ်ကိုအနိုင်ယူပြီးဘောလုပွဲစီကိုတက်လှမ်းသွားခဲ့ပါတော့တယ်ဒီပွဲကိုယူရိုတိုင်းမိုင်းနဲ့ကအမှတ်တရပွဲဖြစ်ရွေးချယ်ရတဲ့အကြောင်းရင်းပေါင်းများစွာရှိပါပါရှက်ဟာဒီပြိုင်ပွဲမှာကောကောင်အသိအဖြစ်ပဲသတ်မှတ်ခံခဲ့ရတာပါ ပေသူကမှဘောလုံးပွဲအထိရောက်လာမယ်လို့ချက်ကိုထင်မှတ်မထားခဲ့ပါဘူးဒါပေမဲ့ချက်ဟာလိမ့်ဖဲလိမ့်ဖဲနဲ့ဘောလုံးပွဲစီကိုရောက်ရှိသွားခဲ့ပါရယ်နောက်တစ်ခါကချက်ကိုသမာကူဘားရဲ့လှဆမ်းမှာဒီပွဲမှာကူဘားကိုတကယ့်ထိတ်တန့်အဆင့်လက်ဆွမ်းရှိတဲ့ဂိုသမာအဖြစ်မီဒီယာတွေကရှီကျူးရေးသားခဲ့ပါရယ်နောက်ထပ်အချက်တစ်ခုကတော့ဘောလုံးပွဲတစ်ပွဲရဲ့ကန်တဲ့ကောင်းတဲ့အတင်တိုင်းအဆုံးသတ်မှာအနိုင်မရဘူးဆိုတဲ့နိယာမပါပဲ ကျင်သစ်ဟာပွဲအစကနေအဆုံးအထိတစ်ဖက်သက်ပြကစားနိုင်ခဲ့ပေမဲ့အဆုံးသတ်မှာရင်괴ခဲ့ရပါပါတယ်။သူတို့ရဲ့ဂိုးကန်သွင်းချက်တွေဟာတိုက်ထိပ်ဘားထိပ်ချက်ကိုသမားကူပါလက်ဆွမ်းပြခဲ့လို့အရာမတင်ဖြစ်ခဲ့ရတဲ့ညာပါပဲ။ကျင်သစ်ဘောလုံးသမားတွေရောကျင်သစ်ဘောလုံးပရိတ်သက်တွေပါမျက်ရည်တွေမြေခခဲ့ရတဲ့ယူရိုညာတညာလို့ပြောရမှာပဲဖြစ်ပါရယ်ခမညာ။